စာပေဝေဖန်ရေးနဲ့စာပေသဘောတရားများလူငယ်များလိုင်းနာဖို့ရလမ်းညွှန်စာပေများအများအပြားရေးသားခဲ့တဲ့ဆိုင်းဆရာကြီးဦးအောင်သိန်းရဲ့စာပနာအခမ်းအနားကိုအော်တိုဘာလ20ခုနှစ်နေ့ကရန်ကုန်မြို့မှာရှိရဲ့ရေဝေးတုတ်တံမှာပြုလုပ်ခဲ့ပါတယ်။အဆိုပါစာပနာအခမ်းအနားကိုဆရာကြီးရဲ့ဆွေမျိုးမေးဆွေတင်ကဟာရီစာပေရောင်းရင်းတွင်နိုင်ငံရေးနဲ့ပေကပုံကိုယ်ရေးဆရာကြီးရဲ့တပည့်သားချင်းတွေအပါအဝင်နေ
ဆရာကြီးဦးအောင်သိန်းဟာလူကြီးယောဂနဲ့ကွယ်လွန်ခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက်88နှစ်ရှိပြီဖြစ်ခါအောက်တိုဘာလ28ရက်နေ့ညနေပိုင်းကဆရာကြီးရဲ့ရုပ်အလောင်းကိုဂူသွင်းတကြွခဲ့ပါတယ်။ဆရာတို့တောင်တွင်ကြီးကလာပြီးအတူတူပို့ရတာပါ။တောင်တွင်ကြီးသားလည်းဖြစ်ပါတယ်။ဆရာကြီးရဲ့တပည့်တွေလည်းဖြစ်ပါတယ်။တောင်တွင်မှာပေလေးပင်ရှင်လေးပါပေါ်ထွက်ခဲ့မှုရဲ့။နောက်ထပ်ပြီးတော့ဆရာတော်ရှင်ဥက္ကဋ္ဌလူပေလေးပင်ရှင်တစ်ပါးထပ်ပြီးတော့ပေါ်ထွက်ခဲ့ပါတယ်။အားလုံးဒီယဟန်စာဆိုလို့ဖြစ်ပါတယ်။အခုဆရာကြီးကတော့တကယ်လူစားဆိုပါဒီဆရာအနေနဲ့ကတော့တည့်ရတိုင်းပါပဲမျိုးစစ်တတို့တိုးတက်ရေးဖို့ဆိုတဲ့စကလုံးကိုဆရာကြီးကကြစ်ကြစ်လေးလေးတုံးသွားပြီးတော့လူငယ်တွေအရေးကြီးပုံပညာရေးအရေးကြီးပုံအကောင်းဆုံးမိမောင်းထုတ်ပြခဲ့တာဖြစ်တဲ့အတွက်ကြောင့်ဆရာကြီးဆုံးရှုံးသွားတာကိုဆရာတို့အနေနဲ့တောင်တွင်းကြီးသားတယောက်အနေနဲ့လည်းဝန်ထဲတယ်လူငယ်တွေလူငယ်တို့တွေအတွက်လည်းလမ်းညွန်ပေးမဲ့ဆရာကောင်းတယောက်တိုင်းပြည်တွေဆုံးရှုံးသွားတယ်လို့ဆရာတို့ယူဆပါတယ်ဆရာဦးအောင်သင်သည်မြန်မာစာပေအဲဝေဖန်ရေးပေါ့နော်ဝေဖန်ရေးခစ်တခစ်အဲထူထောင်ခဲ့တဲ့ပုံပေါ်လို့ပြောလို့ရတယ်သူကအဓိကဘာကိုသူဝေဖန်သုံးသပ်ခဲ့တယ်လဲဆိုမြန်မာဝိတ္ထုတော်တွေနော်ဆရာဦးအောင်သင်သည်တက္ကသိုလ်ပညာရှင်တယောက်အနေနဲ့လည်းပဲမြန်မာစာပေကိုသူဒီတကယ်နိုင်နိုင်ချွတ်ချွတ်လေးလာသုံးသပ်ခဲ့တယ်စာရန်နေပြုစုခဲ့တယ်ပြန်တော့အဲ့ဒီပညာရပ်ကိုသူကပြင်ဘက်ကိုတကယ်စားပြီးနယ်ထဲကိုယူလာပြီးတော့အဲ့ဒီချိန်ကာလကရှိခဲ့တဲ့မြန်မာဝိထုတို့တွေကိုဝေဖန်သုံးသပ်တဲ့အလုပ်ကိုလုပ်တယ်နော်သဘင်မဲ့ကစင်းမှာလုပ်တယ်လုပ်တဲ့ခါမှာသူကအကောင်းဆုံးကျွန်တော်အကျိုက်ဆုံးမြန်မာဝိထုတို့များဆိုတဲ့ခေါင်းစဉ်မျိုးနဲ့သူကအဲ့ဒီလာပိုင်းအတွင်းထွက်တဲ့ဝိထုတွေဒီထဲကသူစိတ်တိုင်းကြတာတွေကိုရွေးထုတ်ပြီးတော့ဘယ်ဝိထုကတော့ဘယ်လိုကြောင့်ဘယ်လိုကောင်းတာပဲဆိုတဲ့အကြောင်းအရာမျိုးကိုသုံးသပ်ပြတယ်နော်ဝိထုတို့ရဲ့အင်္ဂါရပေါ့နော်အဲ့ဒီအကြောင်းအရာတွေနဲ့ဘယ်လိုပဲပုံကောင်းနေဆိုတာကိုလုပ်ပြတယ်ဆိုတော့ဝေဖန်ရေးမှာ criticism လို့ခေါ်တဲ့ဝေဖန်တာရှိတယ် appreciation လို့ခေါ်တဲ့သူ့ရဲ့တန်ဖိုးကိုပြတာဘယ်လိုကောင်းကြောင်းကိုသုံးသပ်ပြတာမျိုးရှိတယ်ဆရာကအဲ့ဒီနှစ်ရစလုံးလုပ်ခဲ့တဲ့ပုံကိုဖြစ်တယ်နော်အဲ့တော့ဆရာရဲ့အဲ့ဒီဆောင်ရွက်ချက်ကြောင့်မြန်မာဝိထုတို့လောကမှာအများကြီးပဲအဲတက်ရောက်မှုရှိခဲ့တယ်ကွန်ပျူတာတက်မှုဖြစ်စေခဲ့တယ်တစ်ချက်ကစာဖတ်သူတွေကဝိတ္ထုတို့တို့အများကြီးစိတ်ဝင်စားပြီးဖတ်ရှုကြတယ်။ဆရာဦးအောင်သင်သူသုံးသက်ချက်မှတ်ချက်ရေးထားတဲ့ဝိတ္ထုတို့တွေလိုက်ရှာပြီးဖတ်တယ်။နောက်တစ်ခါဝိတ္ထုရေးတဲ့လူတွေကိုယ်တိုင်ဒီလည်းပဲအဲ့ဒီလိုဝိတ္ထုသုံးသက်ချက်တို့လေ့လာဖတ်ရှုပြီးတဲ့အခါသူတို့ဝိတ္ထုရေးတဲ့နေရာတွေမှာအများကြီးသူတို့မှလည်းထောက်ကူဖြစ်တယ်။ဖြစ်တဲ့တောင်အဲ့ဒီအချိန်ကာလမှာမြန်မာဝိတ္ထုတို့ရေးသားမှုတွေလည်းပိုပြီးတော့အားကောင်းလာခဲ့တယ်။ဆိုတော့တနည်းပြောမယ်ဆိုရင်ဆရာဦးအောင်သင်ဒီအဲ့ဒီအချိန်ကာလကမြန်မာဝိတ္ထုတို့ခေတ်ကောင်းလာရေးအတွက်ကိုထောက်ကြီးကြီးမားမားထောက်ကူပြုခဲ့တဲ့ပုံကိုလို့ပြောလို့ရတယ်။နောက်ပိုင်းမှာဒီခေတ်ကိုမြန်မာဝိထုတို့ရွှေခေတ်လို့တောင်းပြန်စားပြီးတော့ပြောကြတယ်နော်။အဲ့တော့ဒီစာပေနဲ့ပတ်သက်ရင်အဲ့ဒီကဏ္ဍကြီးဆရာဦးအောင်သင်ကြီးကြီးမားမားသူဖြည့်ဆည်းခဲ့တဲ့ကဏ္ဍပေါ့။နောက်တစ်ခုကဆရာဦးအောင်သင်ကမလုပ်တယ်လဲဆိုတော့ဆရာဦးအောင်သင်ကစာပေဟောပြောဝဲတွေစာရေးဆရာတုံးတွေစာပေဟောပြောဝဲတွေဟောပြောတဲ့နေရာမှာသူမတူအောင်သူကြားကောင်းမွန်တဲ့ကြောင်ရောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်။သူကယတ္တစာပေအကြောင်းကိုအများစိတ်ဝင်စားအောင်ပြောနိုင်တယ်လို့ခစ်စနစ်ပေါ့နော်။ခစ်ကာလနိုင်ငံရေးလူမှုရေးစီးပွားရေးအခြေအနေအဲ့ဒီလူတွေရဲ့ဘဝတွေအကြောင်းကိုလည်းပဲတကယ်ကိုခွဲခြားစိတ်ဖြာပြီးတော့ပြောတယ်။ခစ်စနစ်ကိုရဲရဲတင်းတင်းပြပြပြင်းပြင်းကြောင်ရောက်မဲ့ဝေဖန်သုံးသပ်ပြီးပြောခဲ့တယ်။အဲ့ဒါမှဆရာဦးအောင်သင်ကအင်တာမှာထူးခြားတယ်။ဆရာဦးအောင်သင်ရဲ့အဲ့လိုပြောကြားမှုတွေကိုမြန်မာတနိုင်ငံနိုင်ငံအနှံ့အပြားကပြည်သက်တွေအင်တာမှာနှိမ့်ချိုက်တယ်။သူ့ကြောင့်အသိမြင်တွေရတယ်တဲ့ချိန်ထဲမှာသူရဟောပြောချက်တွေဒီတခြားစာပေဟောပြောတဲ့ပုံကိုယ်တွေဟူပါဒါထောက်ကူပြုတယ်ကျန်တဲ့ပုံကိုယ်တွေလည်းပဲစာပေဟောပြောတဲ့ဆိုတဲ့နေရာမှာဒီလိုဒီလိုတွေလည်းပြောဟောပြောလို့ရတယ်ဆိုတဲ့ဟာကိုမြင်အောင်သူကဒီဘူးဆောင်ပေးခဲ့တယ်လို့လည်းပြောလို့ရတယ်စာရေးဆရာကြီးဦးအောင်သိန်းကို1928ခုနှစ်ဧပြီလ18ရက်နေ့ကတောင်တွင်းကြီးမြို့တောင်ပြင်ရက်နေ့အဖသခင်ညီမောင်နဲ့အမိတော်ရွှေကျင်တို့ကမွေးဖွားခဲ့ပြီးပထမအဆုံးစာပေလက်ရာအဖြစ်1959ခုနှစ်မေလထုတ်မြောက်ရီမဂ္ဂဇင်းမှာတရက်ထောင်ဖောက်ခဲ့စဉ်ကဆောင်းပါးရေးသားခဲ့ပါတယ်။
ဆရာကြီးဦးအောင်သင်ဟာကွယ်လွန်ခြင်းအထိစာအုပ်ပေါင်းခန့်မှန်း80ကျော်ကိုရေးသားထုတ်ဝေခဲ့ပြီးမျိုးဆက်သစ်တို့တိုးတက်ရစ်ဖို့ပြည်ရက်ကမိတ်ဆက်ကဏဝင်မိတ်ဆက်အစားရှိတဲ့စာအုပ်တွေနဲ့သပင်မဂ္ဂဇင်းမှာ25လရေးသားခဲ့တဲ့အကြိုက်ဆုံးဝိထုတိုတွေနဲ့သုံးသက်ချက်တွေစာပေဝေဖန်ချက်တွေဟာထင်ရှားခဲ့ပါတယ်ဒုက္ခဝဒကိုဒီနာရီလာရရဆရာကြီးဦးအောင်သင်ဟာ2013ခုနှစ်မှာအမျိုးသားစာပေစုတသက်တာစာပေစုတွေကိုချီးမြှင့်ခြင်းခံခဲ့ရပြီးစာဖတ်ပရိသတ်တွေရဲ့လေးစားယုံကြည်အားကိုးခြင်းတွေကိုခံခဲ့ရသူတူလည်းဖြစ်ပါတယ်။